အားလုံးပဲမင်္ဂလာပါရှင် Crayon channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြချင်တဲ့အကြောင်းအရာကတော့စင်ကာပူမှာရှိတဲ့ Urban Scat စင်ကာပူ crew နဲ့ join ပြီးတော့ပထမဆုံးပုံသွားဆွဲဖြစ်ခဲ့တဲ့အကြောင်းအရာလေးတွေကို share ပေးပါမယ်နော်ဗီဒီယိုကတော့အရှိမရိုက်ခဲ့တဲ့အတွက်ကြောင့်မလို့အတူလေးကိုပဲကြည့်ရှုအားပေးကြပါအောင်လို့နော်မြင်တွေ့နေရတဲ့အဆောက်အုံကတော့ Katong shopping center ဖြစ်ပြီးတော့သူ့ကို1983မှာစတင်တည်ဆောက်ခဲ့တယ်ပြီးတော့ကြတော့အတွင်းဘက်အခန်းတွေကိုပထမဦးဆုံး aircon ပေးတဲ့အဆောက်အုံပေါ့နော်အခုတော့နောက်ပိုင်းအဆောက်အုံတွေကိုဖြိုချမှဖြစ်တဲ့အတွက်ကြောင့်မလို့မှတ်တမ်းယူတဲ့အနေနဲ့ဒီ building လေးကို sketch သွားဆွဲခဲ့ကြတာပေါ့နော်Choppy. Yeah. Thank you. I can. No, you're Italy. How is it? Oh, thank you. ပထမဆုံးအနေနဲ့စုရက်ကိုသွားတယ်ကိုရှူတောင်ကနေပြီးတော့ပုံဆွဲတယ်ပုံဆွဲပြီးတော့ပြန်လာပြီးတော့စောက်တွေကိုချပြီးတော့ပုံလို့တော့ပုံရိုက်တယ်ပေါ့နော်ပြီးတော့ group photo ရိုက်တယ်မိတ်ဆက်တယ်ရှင်းပြတယ်ပေါ့နော်နောက်ဗီဒီယိုကြမှာပြန်လဲဆုံတွေ့ကြရအောင်နော်